ကျွန်တော် iPhone မှာ MP3 စင်းတွေကိုလည်းနှာထောင်နေတယ်ဒါပေမဲ့ဘယ် app တွေကိုသုံးရမလဲမသိဘူးသုံးလို့ရတဲ့ app တွေကလည်းဝယ်သုံးရတဲ့ app တွေဖြစ်နေတယ်ဒီလိုမျိုးဖြစ်နေရဆိုရင်တော့ကျွန်တော်ဒီနေ့အလကားသုံးလို့ရတဲ့ free app လေးတစ်ခုကိုညွှန်ပြချင်ပါတယ်အဲ့ app လေးရဲ့နာမည်ကတော့ eSong လို့ခေါ်ပါတယ်။သူ့ထဲမှာဆိုရင်ကျွန်တော်တို့သချင်းနာမည်ကိုရိုက်ထည့်လိုက်တာနဲ့ YouTube ကသချင်းလေးကို MP3 ဖြစ်ဓာတ်ရိုက်ပြောင်းလဲပြီးတော့နားထောင်နိုင်မှဖြစ်ပါတယ်။အရင်ဆုံးကျွန်တော်တို့ iPhone နဲ့ App Store ကိုယင်ဝင်ရပါမယ်။ပြီးရင်တော့ဒီ search bar မှာ eSong ဆိုရိုက်ပြလိုက်ပါ။ပြီးရင်တော့ search ကိုနှိပ်လိုက်ပါ။ဒါဆိုရင်တော့အပေါ်ဆုံးမှာ eSong app လေးကျလာပြီဖြစ်ပါတယ်။ဒီ app လေးကိုမတောင်းရသေးဘူးဆိုရင်တော့ install ဆွဲပြလိုက်ပါ။ကျွန်တော်တို့ download သားမလို့ open ပေါ်နေရပါ။ကျွန်တော်ဖွင့်ပြလိုက်ပါမယ်။ဒါဆိုရင်တော့ကျွန်တော် eSong app လေးရောက်သွားပြီဖြစ်ပါတယ်။ကျွန်တော်ဒီရောက်သွားပြီဆိုရင်တော့ကျွန်တော်ဒီရောက်က search bar မှာ search လေးကိုနှိပ်ပြလိုက်ပါအမြင်ဆုံး။ပြီးရင်ကျွန်တော်ဒီပေါ်မှာကိုနားထောင်နေတဲ့အချင်းကိုဖွင့်ပြလိုက်ပါ။ကျွန်တော်ကတော့ Lolo Sen မှာဖြုတ်ပြဆုံးရဲ့သိုးတငယ်ညုံထည့်ပြလိုက်ပါမယ်။ပြီးရင်ကျွန်တော်ဒီညမှာတတိထားမှာတစ်ခုရှိပါတယ်။ဒါတို့အခုလိုရိုက်ထည့်ပြီးသွားပြီဆိုတော့ကျွန်တော်ဒီ standard ကနေ YouTube ကိုပြောင်းပြရပါမယ်။ဒီကြိုးတစ်ချက်နှိပ်ပြလိုက်ပါပြီးရင်တော့ဒီပေါ်ဆုံးမှာတစ်ချက်နှိပ်ကြပါပြီဖွင့်ကြည့်လိုက်ပါဒါဆိုရင်တော့ကျွန်တော် YouTube ကနေ MP4 ဗီဒီယိုတွေကို MP3 အဖြစ်နဲ့ Focus ရဲ့ဖုန်းထဲမှာနှာထောင်လို့ရပါပြီတကယ်လို့ကိုကဒီဖိုတရှင်လေးကို download ဆွဲပြီးတင်ထားလို့လည်းရပါတယ်အဲ့ဒါဘယ်လိုလုပ်ရမလဲဆိုရင်တော့ကျွန်တော်ဒီအောက်မှာရှိတဲ့အဆက်လေးကိုနှိပ်ပြလိုက်ပါပြီးရင်တော့ဒီ download offline ဆိုတာလေးကိုနှိပ်လိုက်ပြီးဆိုတာနဲ့ download အလိုလိုဆွဲတော့မှာပဲဖြစ်ပါတယ်။အခုပြောပြပေးသွားတဲ့ eSong ဆိုတဲ့ app လေးက free app လေးဖြစ်တဲ့အတွက်ကြောင့်တချင်းနေနှာထောင်တဲ့အခါမှာတော့အနည်းငယ်လေးတော့ကြောင်ကြတတ်နိုင်ပါတယ်။ဘာဖြစ်ဖြစ်ဒီ app လေးကိုအသုံးပြီးတော့အစီအစဉ်ပဲလို့မျှော်လင့်ပါတယ်။ကျွန်တော်နောက်ထပ် video တွေမှာပြန်တွေ့ကြပါမယ်။